Hello, Alawimiglawa, poor my Changani Juzubare, Sretinuru, the Athletic Ye, Debido, Stay Repuma, Lungere Nai Wella Cabe, Riemetri Deha, Domo Ye, Sakuni, Quinix, Amabide, Juge Belling and Go Kobu, the board to Nimu Yashi Gavi, Luchino Diabare, so Leshima, Riemetri Deha Baga, Dixama Pitigo, Kor Nambu, Domo Nebono, the board to Nimu Yashi Gere Niyama, Kazama Pitu, Pyong Shuiji, Shuru Tantaya, Camp Pidwama. Juru then teas or any ama, pound solution or shisene chow then, dollar up in teya conadenti baby robono, domo ye bagu, reemetric peachy duamabo. So, Gazama piduga, lame nidima, lessi chedido upon a deedable to Nimuga, lemma to a geno machidibu, tabime, lame japine a door to him mawe, general the Jewish building and a reemetric thing of yaw nine would say simuri, can you duaromibo. So, ကျွန်တော်အနေနဲ့ကတော့တကယ်ပြောလို့ရှိရင်ဒီပြောင်းရွှေ့ကဖြစ်လာမယ်ဆိုတာပြည်သက်တွေအားလုံးသတိထားမိပြီးသားလို့ကျွန်တော်ထင်တယ်။မန်ချက်စတာစီးတီးကတော့ကန်ဝဲနေရာကိုစားထုတ်ဖို့ကြိုးပမ်းတာလေဘောက်ဒီရဲ့ဘက်ကဆော့ဆော့စီးစီးဆိုသလိုခေါ်ဖို့အတွက်စိတ်ဝင်စားခဲ့ပြီးမယ်။နောက်ပိုင်းမှာငွေကြီးကြောင့်မတက်နိုင်တော့ဘဲနဲ့နောက်ဆုံးခဲ့ရတာ။เนาะကျွန်တော်တို့ဒီလိုမျိုးအနေထားတွေကြ
ဒီလာမယ့်ယာဒီမှာကစားမဟာအထိုင်ကြောင့်ကျူပန်းမယ်ဒီအထိုင်ကြောင့်ကျူပန်းမယ်နေရာမျိုးတွေမှာသူ့အထိုင်ကြောင့်ကျူပန်းမယ်ဆိုတော့ ကစားမဟာအထိုင်ကြောင့်ကျူပန်းမယ်ဒီအထိုင်ကြောင့်ကျူပန်းမယ်နေရာမျိုးတွေမှာသူ့အနေနဲ့ဖိအားမရှိဘဲနဲ့အေးအေးဆေးဆေးကစားသွားရလိမ့်မယ်လို့ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုတော့ကွင်းလယ်မှာဗယ်ဗဒီရှိမယ်ကာမာဗင်ဂါရှိမယ်ချူအမီနီရှိမယ်အခုလည်းရှိဘယ်လင်ဂန်ရှိမယ်ဒါပေမဲ့ဒီကစားမားတွေကိုကျွန်တော်ဥဆောင်မှာကတိုနီကရူးစ်မိုဒရစ်တို့လိုကစားမနှစ်ဦးဒီကစားမားတွေကဒီယာဒီမ
ပြောလို့ကာမာဘင်ကတို့ကိုနေရာပေးခြင်းနဲ့အနေထားမှာရှိတဲ့အတွက်လူသားတွေလဲပြီးတော့တုံးလာတယ်။တိုနီခရုစ်တို့မော်ဒရစ်တို့ကလည်းသူတို့ရဲ့အခြေအနေကိုနားလည်လာပြီးတော့ကစားမားတွေနဲ့တူပေါ့နော်အမှန်ကန်သွားတယ်။လက်ရှိနေရာမှာဒါကြောင့်ပေါ့နော်ကျွန်တော်တို့ဘယ်လင်ဂမ်ဟာမန်ကန်နဲ့နေရာကိုပြောင်းလဲလိုက်တယ်လို့ကျွန်တော်မြင်တယ်။ဆိုတော့လာမယ့်ရာသီကုန်အထိတိုနီခရုစ်နဲ့ကျွန်တော်တို့ကမ
အနာမှာအနီးကပ်เนาะကျွန်တော်တင်ယူခွင့်ရမှာเนาะအနီးကပ်အလဲလဲတွေလုပ်ပြီးတော့ကစားခွင့်ရမယ်အဲ့လိုမျိုးเนี่ยဖြည်းဖြည်းချင်းဖြည်းဖြည်းချင်းထိုင်ကြအောင်ကျွန်တော်ကကျူးပန်းသွားရမှာဒါဟာတော်တော်ကောင်းတဲ့အခွင့်အရေးပါเนาะ Favorite ကတော့ပြောစရာမလိုတော့ဘူးဗျာသူ့ဟာနဲ့သူအထိုင်ကြပြီးသားဆိုတော့ကာမာဘင်ကလည်းဘာကြောင့်အထိုင်ကြမယ်လို့ပြောလဲဆိုတဲ့အခါကျတော့သူ့ကိုဘယ်နောက်ခံကစားမှာဖြစ်သုံးတာများလို့ပါဒါကြောင့်ဘောနော်သူကွင်းလယ်ကိုပြန်လာတဲ့အခါမှာဘယ်လင်ဂန်ရဲ့ချူအမီနီရဲ့ပြီးလို့ရှိရင်ကျွန်တော်တို့ကကာမာဗင်ဂါရဲ့ဒီဗဲလ်ဗာဒီရဲ့ဆိုတဲ့ကွင်းလယ်အတွဲကတော်တော်ကိုကျွန်တော်တို့ဒီနေဘောနော်ကြည့်ကောင်းပါ။အဲကြောင့်ရောဒီမှာဆိုလို့ရှိရင်ကျွန်တော်ဗဲဗာဒီကတော့ရန်ဖန်ရန်ကာနေတဲ့သူတောင်မန်ဒီမှာအများဆုံးကစားရတယ်ဘောနော်။အဲဆိုတော့ကျွန်တော်တို့ဘယ်လင်ဂန်ကတော့တော်တော်ကိုမှန်ကန်တဲ့ဆုံးဖြတ်ချက်ချခဲ့တယ်လို့ကျွန်တော်ထင်တယ်။ဘယ်လင်ဂန်အနေနဲ့ပေါ့နော်အမှန်ကန်တဲ့ဆုံးဖြတ်ချက်ချခဲ့တယ်ကျွန်တော်တို့ဘာကြောင့်လဲဆိုတော့အင်္ဂလန်ဒီကအင်္ဂလန်လူမျိုးတွေကအင်္ဂလိပ်လူမျိုးတွေကအဲ့လိုမျိုးကစားမားတွေကိုသူကအင်္ဂလန်မြေမှာပြန်လာခြင်းပြန်လာစီခြင်းရတာဗျာသိလားအာဒီကောင်တွေကဘာလို့လဲဆိုတော့သူတို့ကပရီးမီးယားလိမှာကစားနိုင်မှသူတို့ကဟိုဘောလုံးသမားဖြစ်တယ်ထင်ရင်ရတာဗျာသိလားအဲ့ဒါမလို့ပရီးမီးယားလိကိုရောက်လာတဲ့ကစားမားတွေကိုဟိုလူတွေနဲ့ရှောက်နိုင်ဒီလူတွေနဲ့ရှောက်နိုင်သိတယ်မလားဟိုပရီးမီးယားလိကပြင်ပကျန်တဲ့လိဂ်တွေမှာကစားလို့ရှိရင်သူတို့ကလူမထင်တော့ဘူးလူမထင်တော့ဘူးအခုလက်ရှိကျွန်တော်တို့နေဝက်ဆန်ရဲ့ကွင်းလိမ်ကစားမားဖြစ်တဲ့ Declan Rice ကိုကျွန်တော်တို့ကြည့်ကြည့်ပါလားသိတယ်မလား Rice ကိုတော့မှ Bayern Munich ကိုသွားရမှာဘာ Bayern ကိုမသွားနဲ့ဘာသိတယ်မလားပရီးမီးယားလိမှာပဲနေပရီးမီးယားလိကအောင်မြင်မှုဆိုရတဲ့ဘိုင်ယန်မာကအောင်မြင်မှုကပို့ပြီးတော့တည်တယ်မအားမခံချက်ရှိရဲ့ဟုတ်လားမလားเนาะပြီးလို့ရှိရင်ဘိုင်ယန်မြူနစ်ဆိုတာကကျွန်တော်ချန်ပီယံစ်လိမှာအနည်းဆုံးတော့ควอเตอร์လောက်အနည်းဆုံးရောက်နေတဲ့အသင်းမျိုးအမြင်နဲ့လို့နိုင်မှုဆိုတော့တည်တယ်မလားမပြောင်းစီခြင်းကြောင့် Declan Rice ကိုလေဟာ Manchester City ကိုပြောင်းအောင်เนาะ Arsenal ကိုပြောင်းအောင်ဘယ်ကိုပြောင်းအောင်လုပ်နေကြတာဘာလို့လဲဆိုတော့သူကပရီးမီးယားလိမှာအဟုတ်မဲ့နေကြရာတည်တယ်မလားเนาะကစားမားတွေကပရီးမီးယားလိမှာပဲရုန်းကန်နေထင်နေတာ Champions League တင်မှာလည်းရုန်းကန်တာပဲအဲ့တော့ပရီးမီးယားလိမှာအရင်ကောင်းခဲ့ပြီးတော့တခြားလိပြိုင်ပွဲတွေမှာလည်းရုန်းကန်နေကစားမားတွေရှိတာပဲဒါပေမဲ့လေလို့ပေါ့နော်ဒါအင်္ဂလိပ်လူမျိုးတွေကတော့ထုံးတမ်းနိုင်ပေသူတို့ရဲ့ပြည်တွင်းလိဂ်မှာပြည်တွင်းလိဂ်ကအောင်မြင်နေတယ်ဆိုတဲ့အခါကျတော့အဲ့ဒီမှာပဲသူတို့ကမြင်ကျင်ကြတာဗျာသိ
ဒီတယ်မှာတော်တော်လေးပဲကျွန်တော်ကတော့ဘယ်လင်ငယ်အနေနဲ့မှန်ကန်တဲ့ဆုံးပြချက်ချနိုင်ခဲ့တယ်လို့ကျွန်တော်ထင်တယ်။ရီယယ်မက်ထရစ်တင်ရပါကတကယ်ကိုလူငယ်ကစားမလေးနဲ့ပြန်နေဖွဲ့စည်းနေတဲ့အနေထားမှာเนาะကျွန်တော်တို့အနေနဲ့အမန်တန်ကိုကောင်းတဲ့အပြောင်းအရွှေ့တွေလှုပ်ဆောင်မှုကျူးပန်းနေပါတယ်။တိုက်စစ်မှာဆိုလို့ရှိရင်လည်းဒါလူငယ်ကစားမမဟုတ်တော့လေးပဲเนาะရုပ်ကရမဒီမှာထွ
Lumiau. Alumuri bonus raw. Radon, Riemetri, the Empagado, Bellingham, who call line nine boot red, the boat in Mujashi, the Gatogu, Kone, and Nidharuchino Mine, the Dogu Kone, and Nidhaba, Bellingham, and Mangan, and some Jeterucino Jongide, Lamea, the Madu, and in a lessy domo, Macazadrumu, Puran, Kazawan Yabamala, they don't the Jabau. Not draw again, Kazawan or Nedwa Mabe, Tidamla, Miniga, Puran, Puerto Gayaji, Yalibe, Puran, and Kazajin Gazali, Miniga or Nedwa Mabe, Jeromia, Padaniza Dua. Laligane adapted to Piamido Jubame, Reamatri, the Nisinate Adidima to Piamido Jubame, the Dado Kakema Mobau, Tua quality sheet examadiavia, Mudrizo Cruz to Bema Shidevia, Milusin Lebe Dandu, Tidam Lajo, Adaye Dandu Kazamari, Timbori, Quinema Shidevia, so Belling under the Sibu the Aluminum Timuchinoro, Belling and Inet Mangane, so be the Chadwari Lucino, Yongide, Nugruyo, Pluminale. The Gayobe English car, or the Pandic de Bio de Lumu. Premiali Makazam Kawabe, Kazabu Sumbia Dagabe, Kone Sumja Rumina, Reamatri Mupyongwaraga, Kazama Yunga and Yale Milutinara. Suni Jabo, Chimia Jamare.